တရင်ကျော်လာပြီနေခေါ်အဘိဓမ္မာအခါတော်နေတရင်ကျော်မိထုံပွဲတော်ဖြစ်ပေါ်လာပုံမှာကောရမမြတ်စွာဘုရားအလောင်းတော်သည်ဖျားစုပန်ခဲ့သည်မှာလေးတင်ချီနှင့်ကဘာတသိန်းတိုင်အောင်ပင်ပါရမီတော်များကိုဖြည့်ဆည်းခဲ့ရာတိတ်တဒဘဝသည်နောက်ဆုံးဘဝဖြစ်ခဲ့လေသည်လူဘဝကိုညှင်းငွေစေသည့်ဩနာတေယဟန်စသည့်နမိတ်ကြီး၄ပါးကိုမြင်ခဲ့ပြီးနောက်မိဂရာဝန်တော်သို့တောထွက်ခဲ့လေသည်စပင်ကိုစွန့်ပဲကယဟန်ပြူပြီးလျင်ပြင်စဝကီ၅ဦးတို့၏အလုတ်အကျွေးပြုမှုကိုခံယူကဒုက္ခရစရိယာ၆နှစ်တိုင်တိုင်ကျင့်ခဲ့တော်လဲဖျားအဖြစ်သို့ရောက်ရှိတော်မမူခဲ့ပါပြင်းစသိန်းကနတ်သားဟာသူဤဘေလူဝဆောင်းတော်ကြီးမှဆောင်းကျိုးကိုတင်း၍တမျိုးချော့၍တပုံတိခတ်သတိပေးခဲ့ရာဖျားအလောင်းမှသတိဝင်၍ဒုက္ခရစရိယာအကျင့်တော်ကိုစွန့်တော်မူခဲ့လေသည်မြမကိုရည်စူး၍ညောင်ပင်၌ကက်လူခဲ့သောကနာဤနိုစွန်းကိုတုံးဆောင်ပြီးမယော့မတင်သောမြစီမပြိပရာအကျင့်ကိုကျင့်တော်မူခဲ့သောကြောင့်ပြင်းစဝကီ၅ဦးတို့ကဖျားအလောင်းတော်ကိုဖဲ့ကျင်၍ထွက်ခွာသွားခဲ့ကြလေသည်နောက်ဆုံးမိဂရာဝန်တော်တဲ့၌တပါးတဲ့ကျင်ရခဲ့ကမန်နဲ့ဤရန်ကိုအောင်မြင်တော်မူ၍ပုပ်ပေနိဝါဒဉဏ်ဒိဗ္ဗစကုဉဏ်အတဝကရာဉဏ်တော်တို့ကိုရရှိတော်မူကလောက၃ပါး၌ဖျားဆင်စစ်ဧကံဖြစ်တော်မူခဲ့လေသည်ဖျားဖြစ်သူရောက်ရှိတော်မူခဲ့ပြီးနောက်ပြင်စဝကီ၅ဦးတို့ရှိရာဥရဝေလတော်အုပ်တို့ကြွချီတော်မူပြီးနောက်တရားဥဓမ္မဆက်ကြကိုခုနှစ်ရက်တိုင်တိုင်ဟောကြားတော်မူခဲ့လေသည်ထို့နောက်မဟာတကရ109ခုနှင့်ဝါဆိုလပြည့်ညနေပိုင်းတွင်တာဝရိန္ဒာနတ်ပြည်သို့မေတော်မိနတာအားတရားဟောရန်ကြွချီတော်မူခဲ့လေသည်တရားဟောရခြင်းမှာမေတော်ဖြစ်ခဲ့ဘူးသူတန်နုတိနတ်သားကိုမွေးကြည့်စုဆက်ရန်ဖြစ်လေသည်တာဝရိန္ဒာနတ်ပြည်၌မေတော်မိနတာအပါဝေနတ်မြမအပေါင်းတို့ကိုတနေ့နှင့်တရက်လူတက်တန်း၌ဝါရင်း၃လပတ်လုံးအဘိဓမ္မာတရားတော်ကိုနေညမစဲတရားဟောတော်မူရာသတင်းကြွလာပြီနေ၌တရားစခန်းသိမ့်နေသည်ထို့ကြောင့်နတ်ပြည်မှလူပြည်ဖြစ်သောသင်္ကန်တနကိုမျိုးတို့ပြန်လဲဆင်းသက်ကြွချီတော်မူရာလူပြည်မှမင်းနဲ့တကွပရိသတ်အပေါင်းတို့ကမြတ်စွာဘုရားရှင်ကိုစီမီးနတ်သားများဖြင့်ထွန်ကြီးဘူဇော်ကျူဇူခဲ့ကြသည့်အစဉ်လာကိုနှစ်စဉ်နှစ်တိုင်းမြတ်စွာဘုရားရှင်ကိုရည်စူး၍ကျင့်ပလာခဲ့သည်မှာယနေ့တိုင်းပင်ဖြစ်လေသည်တရင်ကျော်လာပြီနေကိုအဘိဓမ္မာအခါတော်နှင့်ဟုလည်းလူသိများကြလေသည်တရင်ကျော်လာပြီနေသည်နတ်မြမပရိသတ်အားဟောကြားသောမြတ်ဗုဒ္ဓ၏အဘိဓမ္မာတရားပွဲပြီးဆုံးသည့်နေ့တပည့်ယဟန်900တို့အားဟောကြားသောရှင်သာရိပုတ္တရာ၏အဘိဓမ္မာတရားပွဲပြီးဆုံးတော်နေ့ဤကဘာလောကကြီးသို့အဘိဓမ္မာတရားတော်အပြည့်စုံရောက်တော်နေလည်းဖြစ်လေသည်ထိုအကြောင်းအရာများကြောင့်ပင်တရင်ကျော်လာပြီနေ့ကိုလူအများကအဘိဓမ္မာအခါတော်နေ့ဟုသတ်မှတ်ခဲ့ကြခြင်းဖြစ်သည်မြတ်စွာဘုရားကအဘိဓမ္မာတရားတော်ကိုလူပြည်တွင်စတင်မဟောဘဲနတ်ပြည်သို့တွားရောက်ဟောရခြင်းတွင်အကြောင်းရှိပါသည်အဘိဓမ္မာသည်များပြားကျေဝွန်ကျေနိုင်ဤပိုင်းဖြင့်အချိန်တိုအတွင်းတထိုင်နေပြီးဆုံးအောင်နာကြားရန်မလွယ်ကူခြင်းယခုလက်ရှိအဘိဓမ္မာခုနှစ်ကျမ်း၌ပင်စာမျက်နှာ4948ရှိခြင်းအပြည့်အစုံဟောလျင်နှုတ်ရှားအလွန်လျင်မြန်သောမြတ်ဗုဒ္ဓသည်ပင်ရက်ပေါင်း90နိုင်ဤပေါင်း2160နိုင်ဤဟောကြားခဲ့ရခြင်းစသောအကြောင်းအရာများကြောင့်တထိုင်နေတရဇက်နာယူနိုင်သောနတ်မြမများကိုသာဟောကြားခဲ့ခြင်းဖြစ်ကြောင်းမှတ်သားရပါသည်မြတ်စွာဘုရားရှင်လူပြည်တို့စင်းသက်တော်မူရန်တရားမင်းကဇောင်းတန်းကြီးသုံးတွယ်ကိုဖန်ဆင်းပေးခဲ့လေသည်ရွှေဇောင်းတန်းတွင်နတ်များက၎င်းငွေဇောင်းတန်းတွင်မြမကြီးများက၎င်းလိုက်ပါလာကြ၍ဂေါရမဘုရားရှင်ကပရမယဇောင်းတန်းမှကြွချီတော်မူသည်တရားမင်းသည်ဘုရားရှင်ကိုရွှေထီးမှု၏၎င်းပြင်းစသိန်းကအနတ်သားကသုံးကောင်ဦးမြကြီးသောဘေလူဝနတ်ဆောင်ကြီးကိုတီး၍၎င်းမာတလိနတ်သားကပန်းမန်နတ်သားအမွေးကျိုင်းတို့ဖြင့်ဖျားရှင်ကိုပူဇော်၍၎င်းသူယာမနတ်မင်းကစာမရီသားမိရတို့ဖြင့်ဖျားရှင်ကို
ရက်ခတ်ပူဇော်၍၎င်းတန်နုတ်တိတာနမင်းကဗရမယယံဝန်ကိုခဲ့၍၎င်းတရားမင်းကကဝိဇယုတ်တရခဲ့ယူသိန်းကိုမှု၍၎င်းကန္နဗနမင်းကတီဆိုကခုံ၍၎င်းစင်းသက်လိုက်ပါလာကြပုံကိုပကံခင့်မြေကဘာရက်ဂူပြောက်ကြီးဖျားနိုင်ရန်စေးပကြီးကား၌ရေးဆွဲထားသည်ကိုလေးလာတွေ့ရှိနိုင်ပါသည်တရင်ကျော်လာပြည်နေတွင်သာသနာဝင်နှင့်ယဟန်တော်များကပဝါယနာပွဲတော်ကျင်းပလေးရှိပါသည်တိတ်ခါတော်ဝါတော်အကြီးဆုံးဖြစ်သောမထေကြီးကလက်ဝဲဘက်ပခုံးပေါ်တွင်ကေတီသင်္ကန်းကိုတင်လျက်စောင့်ကြောက်ထိုင်ပြီးလျင်ငါရှင်တို့တပည့်တော်သည်တန်ငါကိုပင့်ဖိပါ၏တပည့်တော်၏အဖြစ်ကိုမြင်လျင်တော်၎င်းကြားလျင်တော်၎င်းတန်တရာရှိလျင်တော်၎င်းတပည့်တော်အားတနာသဖြင့်ပြော၍ဆို၍သတိပေးပါအပြစ်ကိုရှာ၍ကုစားပါမည်ဟုသုံးကြိမ်တိုင်တိုင်တန်ဃာများကိုဖိတ်ကြားတိုက်တွန်း၍ကြံတန်ဃာတော်တို့ကတာရုသုံးကြိမ်ခေါ်ကြရလေသည်ထိုပဝါယနာနီးတူလူတို့မှလည်းမိမိတို့ထက်ကြီးမြင့်သောတက်ကြီးရွယ်ဦးများမိဘဘိုးဘွားများကိုအပြစ်မှခွင့်လွှတ်စေကြောင်းဝင်ချ၍ကတော့ကြရသည်မှာမြမရင်ချင်းမှုအစဉ်အလာတရင်ကျော်ပွဲတော်ဤအနှစ်သာရပင်ဖြစ်လေသည်တန်နိုင်သူများကလည်းနိဗ္ဗာန်စည်းများဖွင့်လေကလာလာသမျှသောလူတို့ကိုအယုတ်အလက်မြန်မြွေစတုတီသာကျွေးမွေးပွဲများပြုလုပ်ကျွေးမွေးလူတန်းကြလေရှိကြပါသည်တရင်ကျော်လာကိုတရင်ကျော်တည်တင်းကျော်ဟုမတုံတုံကြခင်ကတန်တူလာဟုခေါ်ခဲ့ကြလေသည်တန်တူလာအခေါ်ဝေါ်နှင့်ဆက်လင်း၍ပညာရှင်များလည်လာခဲ့ကြရာရှေးခေတ်ကရေးထိုးခဲ့သောကျောက်စာအချို့မှအရေးအသားများကိုတွေ့ကြရလေသည်ဓမ္မရစ်ဖျားမေစာ၌တက္ကရစ်958ခုအာတတ်နှင့်တန်တူလဇန်းဟူ၍၎င်းမဟာဒီဖျားကျောက်စာတွင်တန်တူလစုပ်9ရက်ဂျာတပရိနေဟူ၍၎င်းစာသင်ခုဖျားကျောက်စာတွင်တက္ကရစ်633ခုတန်တူလာဇန်း9ရက်ဟူ၍၎င်းဖက်ရှုခဲ့ကြရပါသည်ရှေးခေတ်ပေတင်နှင့်စေကျမ်းများတွင်လည်းတန်တူလာဟူ၍သောသုံးဆွဲခဲ့ကြကြောင်းတွေ့ရလေသည်ဘောဟာရလိနထဓိပန်နီတွင်တန်တူလာ၏အတိတ်ပင်မှာဝတ္တန်နမိုးဥတုကိုတန်ဟုရှေးလူကြီးသူမများကခေါ်ဝေါ်ကြောင်းထူပါယုံဖျားကျောက်စာတွင်မိုးကာလ၌လှုပ်ဆောင်သောလေကိုတန်လေဆောင်းဥတုအတွင်လောက်ကံရသောလေကိုမူရင်းလေဟုရေးသားသည်ကိုယူဆရန်ရှိသောအတိတ်ပဲဖွင့်ပြထားပါသည်မြိတ်တာပြိတ်တာမေထုံကရကံတိန်ကံတူပြိစာတနုမကာယဂုံမိန်ဟုသောယာတိ12ခွင်တွင်တူယာတိ၌တရင်ကျော်လကြောက်သောကြောင့်အတဝဏီနက္ခတ်နှင့်စမ်းရှင်သည်ဟုနက္ခတ်ပိဒအမြင်ဖြင့်မှတ်တမ်းတင်ကြသည်လည်းရှိကြပါသည်အင်းဝခေစာပေများတွင်တရင်ကျို့ဟုစတင်သုံးဆွဲခဲ့ကြပြီးတရင်ဆိုသည်မှာနေထိုင်ခြင်းလိုအတိတ်ပဲရပါတယ်ဝါရင်သုံးလကာလပတ်လုံးတရင်သုံးနေထိုင်ခြင်းမှကျွတ်လွတ်သောအချိန်အခါဖြစ်သည်ဟုအတိတ်ပဲဖွင့်ဆိုကြပါတယ်တရင်ကျို့လာ၏ရာသီပန်းမှာကြာဖြူပန်းဖြစ်ပါတယ်တရင်ကျို့လာပြီနေသည်မြမတို့အတွက်ဘာသာရေးအနှစ်သာရပြည့်ထွန်းနေသည့်လဖြစ်သည့်အပြင်ယဟန်တော်တို့များအဖို့ဘွာလကင်းလို့သည့်လဖြစ်သောကြောင့်ဝါပန်စရာမလိုဘဲခရီးသွားလာခွင့်ရကြလေသည်ဆွဆွသောရာသီမှကင်းလို့သောကြောင့်ကုံတဲလေလို့ပြည်သူပြည်သားများအဖို့မှလည်းရောင်းဝယ်ဖောက်ကားပွားရေးလာရေးအစဉ်ပြေသောလဖြစ်လေသည်မြန်မာတို့သည်ဆန္ဒလရာသီပွဲတော်များကိုဘာသာရေးလူမှုရေးရိုးရာဓလေ့စသည့်ရှုထောင့်အမျိုးမျိုးဖြင့်ကျင်းပလာခဲ့ကြရာပျော့ပွဲရှင်ပွဲများဇက်ပွဲရုပ်သေးသဘင်ပွဲများအလူအတန်းများစတုတီသာကျွေးမွေးပွဲများဖြင့်စိတ်အေးချမ်းသာစွာကျင်းပလာနိုင်ခဲ့ကြပါသည်ယခုအခါမြမလူမျိုးတို့ဟာတိုင်းတစ်ပါးရင်ကျေးမှုများကိုအတုခိုးမလာခဲ့ကြသဖြင့်တက္ကစကာရဝတရားများ၌ရုတ်ရော့လာကြတာမလုံမလဲဝစ်စားစီရင်ခြင်းမွေးရတောက်စားခြင်းနှုတ်မှုရေးရာပေါ်သွန်းခြင်းမောင်နှင့်နှမသားနှင့်အမိယဟန်တန်ကာနှင့်တက်ကြီးသူတို့၏ရှိ၌မရှောင်းမမြင်ဝင့်သောအမူအရာများကိုနေထိုင်အထင်းအကွတ်မရှိခြင်းတို့မှာဘာသာရေးအနှစ်သာရနှင့်လုံလုံလရာကြီး
ဖီဆန်ဆန့်ကျင်နေသောကြောင့်မြန်မာပြည်ပြည်ရိုးရာယဉ်ကျေးမှုကိုမျက်နှာစွာဖြင့်အဘိဓမ္မာအခါတော်နေ့ဖြစ်သောသတင်းကြွဖွဲ့တော်ကြီးကိုဘာသာရေးအနှစ်သာရပြည့်ဝစွာဖြင့်ပျော်ပျော်ရွှင်ရွှင်ပါဝင်ဆင်နွှဲကြပါစို့ဟုတိုက်တွန်းရင်းဖြင့်ပျော်ရွှင်ကြည်နူးပွဲအားသတင်းကြွဖွဲ့တော်ဖြစ်ပါစေကြောင်းစုမုံကောင်းတောင်းအပ်လိုက်ပါတယ်ခမညာ။